အခုဆိုလို့ရှင်အန်5ဂရမ်မာရဲ့အခန်း3ရဲ့နော်လန်ရှူအေကိုစပြီးတော့လေ့လာမှာဖြစ်ပါတယ်အခန်း3ရဲ့လန်ရှူအေစာမျက်နှာဆိုလို့ရှင်တော့ကျောင်းသားတွေရဲ့မိန်းမတွေနေ့ဟုံးကောစာအုပ်ရဲ့စာမျက်နှာ24လေးမှာရှိပါတယ်နော်စာမျက်နှာ24လေးကိုလှန်ထားမှာဖြစ်ပါတယ်စာမျက်နှာ24လေးမှာလန်ရှူအေလန်ရှူအေဆိုလေ့ကျင့်ခန်းအေကိုစကြည့်ပါမယ်နော်နံပါတ်1ကိုစကြည့်မယ်ဣချိဘန်နော်ဣချိဘန်ဆို
ဆိုတော့ခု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 ဆိုတော့ဒီနေရာမှာဟုတ်နော်ဒီနေရာဒီနော်ခုခုဝဆိုတော့ဒီနေရာဒီဖြစ်သွားပြီနော်ဒီနေရာဒီခေါရှိဆိုတက်ခေါရှိဆိုခေါရှိဆိုတော့ဗာလဲဆိုတော့ကြက်ထားရတယ်နော်ခေါရှိဆိုတော့ဗာလဲစာသင်ခန်းဖြစ်ပါတယ်နော်ဆိုတော့အခန်း3ရဲ့ကိုတို့ဗာနော်မီနင်းစာအုပ်မှာပါပါတယ်အဲ့တော့အခန်း3ရဲ့ meaning စာအုပ်ထဲမှာလည်းကျွန်တော်ကြက်ထားဖို့လိုပါမယ်။နောက်ပြီးတော့ဆိုတော့ video file နဲ့လေ့လာတဲ့အကြောင်းသားဆိုလို့ရှိရင် video နော်ခရိုဘာ class မှာဆိုတော့ video file number အခန်း3ကိုအဲ့တော့ကြည့်ထားမှာဖြစ်ပါတယ်နော်။အဲ့တော့ခိုခိုဝခေါရှိဆိုတက်ဒီနေရာဒီစာသင်ခန်းဖြစ်ဒီအဲ့ဆိုအဝဟာရီလည်းလျှောက်ပြောမှာပေါ့။နော်အဲ့တော့ခိုခိုဝတွေ test တွေကသူမပြီးတော့ဘူး။သူကခေါရှိဆိုနေမှာဘာကိုအစားသွင်းခိုင်းလဲဆိုတော့ Daingaku အဲ့ဆိုရင်ခိုခိုဝ Daingaku test ဒီနေရာဒီဘာဖြစ်လဲဟုတ်တယ်ဆန္ဒူเนาะဒိုင်းကခုဆိုတော့တက္ကသိုလ်ဖြစ်ပါသည်ခုခုဝဒိုင်းကခုဒက်စ်ဒီနေရာသည်တက္ကသိုလ်ဖြစ်ပါသည်နောက်တစ်ခုခုခုဝဟီရိုရှိမာဒက်စ်ဒီနေရာသည်ဟီရိုရှိမာဖြစ်ပါသည်ဆိုတော့ကြားဘူးတယ်เนาะဟီရိုရှိမာရောနာဂါဆာကီကိုเนาะအနုမြုပ်ဘုံကြားခဲ့တဲ့နေရာတွေပေါ့လीเนาะโอเคအဲ့ဒါဆိုလို့ရှိရင်ဆန္ဒူနံပါတ်1ကခုခုဝနဲ့သုံးပါတယ်ဟုတ်ပြီเนาะโอเคခုခုဝခေါရှိဆိုဒက်စ်ဟုတ်ပြီကဲနံပါတ်2ကတော့ပြောင်းပြန်သုံးမှာဖြစ်ပါတယ်ဟုတ်เนาะပြောင်းပြန်သုံးမယ်ပြောင်းပြန်ဘလို့သုံးလဲဆိုတော့ခုခုကိုအရှိခုခုစုခုအာစုခုတွေဘာတွေကိုအရှိမမထားတော့ဘဲအနောက်မှာပြန်ထားမယ်သုံးလို့ရတာပေါ့ဟုတ်ပြီနော်ဥခေစကေဝခုခုဒက်စ်ဥခေစကေဥခေစကေဆိုတာဘာပြောရလဲအဲ့ဂျူကောင်တာဖြစ်ပါတယ်ဥခေစကေဝဆိုတော့အဲ့ဂျူကောင်တာဒီခုခုဒက်စ်ဒီနေရာမှာဖြစ်ပါသည်ဟုတ်ပြီနော်ဥခေစကေဝစုခုဒက်စ်အဲ့ဂျူကောင်တာဒီဟိုနေရာမှာဖြစ်ပါသည်ဥခေစကေဝအာစုခုဒက်စ်နော်ဟိုမှာဖြစ်ပါသည်ဥခေစကေဝမိကုမိမယ်ဆိုရင်နော်ဥခေစကေဝဒုခုဒက်စကအဲ့တော့အဲ့ဂျိုကောင်တာကဘာမှလဲအဲ့တော့အဲ့လိုမျိုးအရှိအနောက်ပြောင်းပြန်လှန်ပြီးတော့ဒါလည်းမေးလို့ရပါတယ်နော်အပေါ်ကနံပါတ်1ပုံစံကိုကြည့်မယ်ဆိုရင်ခုခုဝခေါရှိဆိုဒက်စကိုသူတို့ပြောင်းပြန်လှန်ပြီးတော့ပြောလို့မရဘူးလားရတာပေါ့အဲ့ဆိုရင်ခေါရှိဆိုဝခုခုဒက်စစာသင်ခန်းဒီနေရာမှာဖြစ်ပါသည်သူတို့မြန်မာစကားမှာလည်းနှစ်မျိုးလုံးသုံးလို့ရပါတယ်ဒီနေရာဒီစာသင်ခန်းဖြစ်ဒီပဲသုံးသုံးစာသင်ခန်းဒီနေရာမှာဖြစ်ပါသည်ပဲသုံးသုံးသုံးလို့ရပါတယ်ဟုတ်ပြီနော်โอเคအဲ့ဒါဆိုတော့စစ်တို့เนาะနှစ်ကြည့်ရပါမယ်เนาะနံပါတ်3ဆက်ကြည့်ရအောင်เนาะအဲ့တော့နံပါတ်3မှာဆိုလို့ရှိရင်စစ်တို့အမှဘာတွေ့လဲဆိုတော့ကြည့်ကြည့်ပါအောင်เนาะဂျီရိုဟမ်ပိုင်ခီတဲ့เนาะဖတ်ကြည့်ပါအောင်ဂျီရိုဟမ်ပိုင်ခီဂျီရိုဟမ်ပိုင်ခီဝါเนาะဂျီရိုဟမ်ပိုင်ခီဝါနိကိုင်ဒက်စ်ဂျီရိုဟမ်ပိုင်ခီဆိုတာဘာဖြစ်မလဲဂျီရိုဟမ်ပိုင်ခီဆိုတာဟုတ်တယ်အလိုလျောက်ဇီအောင်ဆက်ဖြစ်ပါတယ်เนาะဂျီရိုဟမ်ပိုင်ခီဝါနိကိုင်ဒက်စ်အလိုလျောက်ဇီအောင်ဆက်သည်နှစ်ထပ်မှာဖြစ်ပါသည်ဂျီရိုဟမ်ပိုင်ခီဝါနောက်တစ်ခုကပါလဲတယ်လိုဘီဒက်စ်လိုဘီဆိုတာလိုဘီနားနေကန်းကိုပြောတာဖြစ်ပါတယ်เนาะနားနေကန်းဧကန်းကိုပြောတာဖြစ်ပါတယ်เนาะဂျီရိုဟမ်ပိုင်ခီဝါလိုဘီဒက်စ်ဂျီရိုဟမ်ပိုင်ဒီဂျီရိုဟမ်ပိုင်ခီဆိုတာအလိုလျောက်ဇီအောင်ဆက်သည်လိုဘီမှာဖြစ်ပါတယ်ဟုတ်เนาะโอเคအဲ့ဆိုတော့နေရာပြီးသွားပြီနောက်တစ်ခုကလူပမာရှိတဲ့အကြောင်းပြောမယ်เนาะစာဒူဆန်ဝါဂျီမူရှော့ဒက်စ်စာဒူဆန်ဒီရုံးကန်းမှာဖြစ်ပါသည်အဲ့လိုဘာသာပြန်မှာဖြစ်ပါတယ်ဆရာရုတ်တရက်ပြန်လိုက်မယ်ဆိုတော့စာဒူဆန်ဒီဂျီမူရှော့ရုံးကန်းဖြစ်ပါသည်စာဒူဆန်ဒီရုံးကန်းဖြစ်ပါသည်ဆိုတော့အဓိပ္ပာယ်မရှိဘူးလीเนาะအဲ့တော့ဘာသာပြန်တဲ့ခါကြလို့ရှိရင်တော့စာဒူဆန်ဝါဂျီမူရှော့ဒက်စ်စာဒူဆန်ဒီရုံးကန်းမှာဖြစ်ပါသည်စာဒူဆန်ဝါရှက်ကူဒိုဒက်စ်ရှက်ကူဒိုဘာလဲရှက်ကူဒိုရှက်ကူဒိုအဲဟုတ်တယ်နော်ရှက်ကူတိုဆိုတာထမင်းစားဆောင်ကန်တင်းတွေကိုပြောတာဖြစ်ပါတယ်နော်ထမင်းစားဆောင်တို့ကန်တင်းတွေကိုပြောတာဖြစ်ပါတယ်စာတိုဆန်ဝါရှက်ကူတိုဒက်စ်နော်စာတိုဆန်ဒီကန်တင်းမှာဖြစ်ပါသည်ဟုတ်ပြီနော်အဲဆိုစာတိုဆန်ပမာလဲလို့မေးမယ်မေးကြည့်အောင်စာတိုဆန်ဝါဒိုခုဒက်စ်ကစာတိုဆန်ပမာလဲအဲဆိုစန်းစေးပမာလဲလို့မေးလို့ရပြီပေါ့စန်းစေးဝါဒိုခုဒက်စ်ကစန်းစေးပမာလဲနော်စန်းစေးရှိတဲ့နေရာကိုပြောပဲစန်းစေးဝါခေါရှိဆုဒက်ဆိုရင်စန်းစေးပမာရှိနေလေစာသင်ခန်းမှာရှိနေတာပေါ့ဟုတ်ပြီနော်အဲ့လိုလေးတွေပြောမှာဖြစ်ပါတယ်ရမယ်နော်โอเคအခုတက်တီးဘာမှမခက်ခဲသေးဘူးဆိုတော့ခုခုစုခုအာစုခုဒိုးခုတွေကိုပဲသုံးနေတာဖြစ်ပါတယ်ဟုတ်ပြီနော်โอเคအဲ့ဒါဆိုရင်နံပါတ်၄ကိုကြည့်ရအောင်နော်
number lima solution as a no power sabi or doam lesser or cochita sochita you sabi or doam up chipare ele beta wa cochita des deligadi dibama chipadi hagna or ele beta wa sochita des deligadi hobama chipadi ele beta wa achia des hobama chipadi ele beta wa duchia desca or deligaga Paper Malay, how not to do? Ocean air water, baby pit, how not to leak out, meeting as we elevate what do cheer us, car, not elevate up, but Malay, Paper Malay, look meeting, do cheer at only a valley, how not? Gay, how we are on the man out, Giana. The man out, oh, Kuni wa, Furang Sudest, no? Kuni wa, Furang Sudest, or Nanga or Pianta Piparis, Zero Tap, how me, that is, or do cheer on it. The man out of all, do cheer on me, blue pian piam, let's listen to Giana. Our Migulis and do ye meme, no? A ye meme, as ya, you though. Our dochia and a sabi meme, no? Kuni pirata, kuni wa pirata, kuni wa dochia the ska, Migulis me like it, Miguli ye me like it. A debia about him, eh? Kuni wa dochia the scars and the shima, and the chumas and biocade, eh? Kuni wa dochia the scar of meters in Pau Mirale. Penanga la de lumira chibare, Pianpiro to blue piras, or Kuni wa furangsu das loop and pirare. အဲ့တော့ပြင်သစ်နိုင်ငံလာပါတယ်လို့ဘာသာပြန်မှာဖြစ်ပါတယ်ဟုတ်ပြီနော်โอเคနောက်တစ်ခုလည်းလို့ပဲခိုင်ရှာကွာပြီးတာတော့ခိုင်ရှာဝဒုတိယတက္ကသိုလ်ကော်မတီတွေကိုဒုတိယနဲ့မေးတယ်ဆိုတော့ဘာကော်မတီလဲလို့မေးတာဖြစ်ပါတယ်ကော်မတီကဘာကော်မတီလဲတဲ့အဲ့ဆိုတော့ပြန်ဖြေထားတယ်ခိုင်ရှာဝ IMC တက်နော် IMC နောက်တစ်ခုလည်းလို့ပါပဲဒိုင်ကခုတက္ကသိုလ်ပြီးတာတဲ့အဲ့ဆိုဒိုင်ကခုဝဒုတိယတက္ကသိုလ်တက္ကသိုလ်ကဘယ်တက္ကသိုလ်လဲလို့မေးတာဖြစ်ပါတယ်ဘာတက္ကသိုလ်လဲလို့မေးတာဖြစ်ပါတယ်ဟုတ်နော်အဲ့ဒါဆိုတော့ပြန်ဖြေတော့ဒိုင်ကခုဝဆာကူရာဒိုင်ကခုတက္ကသိုလ်ဆာကူရာတက္ကသိုလ်ဖြစ်ပါတယ်တဲ့ဟုတ်နော်ဆာကူရာဒိုင်ကခုတက္ကသိုလ်ဖြစ်ပါတယ်အဲ့လိုလေးတွေဆိုတော့ထူး
ဆိုတော့ရောင်ပြီးတော့လစ်စနီးမှာလေအာချိတာတွေစုတ်ချိတာတွေเนาะခုတ်ချိတာတွေတပြည့်မိနေမယ်အဲ့လိုတွေဖြေလို့မရပါဘူးနာမည်တွေပဲဖြေမှာဖြစ်ပါတယ်အပေါ်မှာတော့နိုင်ငံနာမည်ဖြေမယ်ပြီးကုမ္ပဏီနာမည်ဖြေမယ်တက္ကသိုလ်နာမည်ဖြေမှာဖြစ်ပါတယ်ကြားမယ်เนาะဒါလေးကထူးခြားတယ်ဟုတ်ပြီနော်โอเคအဲ့ဒါဆိုဆိုတော့နံပါတ် 6 ကိုကြည့်အောင်เนาะနံပါတ်6မှာဆိုလို့ရှင်ကိုလေဝနီဟွန်နော့ခရူမာဒက်စ်တဲ့เนาะအဲ့ဒါအဲ့လိုသူဖြေရဲဆိုဆိုတော့မေကွန်လေးအရင်စဉ်းစားလိုက်မယ်နော်မေကွန်လေးရင်ပြလိုက်မယ်ကိုလေဝနဲ့စလိုက်မှာပေါ့ကိုလေဝ ဒိုခုနော့ဒက်စ်ကဒီဟာကဘယ်နိုင်ငံထုတ်ကားဖြစ်ပါတယ်အဲ့လိုလေးပြန်မှာဖြစ်ပါတယ်ဂျပန်နိုင်ငံအီကားလို့အဲ့လိုမျိုးပြောမဲ့အစားဂျပန်နိုင်ငံထုတ်ကားဖြစ်ပါတယ်လို့ဘာသာပြန်ပေးရမှာဖြစ်ပါတယ်နော်နောက်တစ်ခုကကိုလေဝအမေရိကနော့ခရူမာဒက်စ်နော်အမေရိကန်နိုင်ငံထုတ်ကားဖြစ်ပါတယ်ကိုလေဝဒွိစနော့ခရူမာဒက်စ်နော်အဲ့တော့ဂျာမနီနိုင်ငံထုတ်ကားဖြစ်ပါတယ်အဲ့တော့ဘယ်နိ
ောင်းလေးတွေနဲ့ပြန်သုံးပေးရတာဖြစ်ပါတယ်ရမယ်နော်ဟုတ်ပြီအဲ့ဒါဆိုဆိုနံပါတ်9ကိုကြည့်အောင်နော်နံပါတ်9နံပါတ်9ကဘာရေးရလဲဖတ်ကြည့်ပါဦးခွန်တို့နေခုတိုင်နေခုတိုင်ဆိုတာနှစ်ကတိုင်ပေါ့နော်ခွန်တို့နေခုတိုင်ဝကဲ1500ယန်းဖြစ်ပါတယ်တဲ့1500ယန်းဆိုဘယ်လိုပြောမလဲဆိုတော့သင်ခဲ့ဝါကြီး basic အခြေခံတန်းပါလीနော်ပတ်စံနေလဲအကုန်လုံးရေတွက်တော့ပါပြီနော်နောက်ပြီးတော့အိမ်သုံးပစ္စည်းတွေလဲရေတွက်တော့ပါအများကြီးပဲပေါ့နော်အခြေခံတန်းပါဆိုတော့သင်ခဲ့ရတယ်အခုက un fight ရောက်လာပြီဆိုတော့ဒါတွေကဖတ်တာရောမယ်နော်အဲ့တော့ဖတ်မတတ်သေးဘူးဆိုလို့ရှိရင်တော့ဆိုတော့ပြန်ပြီးတော့တွေးဖို့လိုပါတယ်ပြန်လေ့လာဖို့လိုပါမယ်ဟုတ်ပြီနော်အချိန်ချင်းခါခါပြန်လေ့လာဖို့လိုပါမယ်နော်အဲ့တော့1500ယန်းဖြစ်ပါတယ်ဆိုတော့1000ယန်းစစမယ်1000ကိုစန်1000ကိုစန်900ဆိုတော့ဂိုဟယခုစန်ဂိုဟယခုအန်ဒက်စ်ဟုတ်ပြီနော်ခိုနိုနေခုတိုင်ဝစန်ဂိုဟယခုအန်ဒက်စ်နော်ယန်း1500ဖြစ်ပါတယ်9800ဖြစ်ပါတယ်ဆိုဘယ်လိုပြောရင်ကောင်းမလဲဘယ်လိုပြောရင်ကောင်းမလဲကဲစဉ်းစားကြည့်ရအောင်9800 9000ယန်းစဉ်းစားမယ်ဟုတ်တယ်ဂေါ်ဆန်ရှေ့အောင်ဟပ်ပြခုဟုတ်တယ်နော်အဲ့ဆိုခွန်တို့နေခုတိုင်ဝါဂေါ်ဆန်ဟပ်ပြခုအန်ဒက်စ်9800ဖြစ်ပါတယ်13000ယန်းပြောကြည့်ပါဦး13000 1000ယန်းစားမယ်ခွန်တို့နေခုတိုင်ဝါအ
Ichiman Sangzan, how dare not Ichiman Sangzan and as, how you know? As we did not time Blaule, zero, so you could add in at the Mapu Bare, Blaule, Blaule, Mimabono. As a raw, Kunu Nekutai, wa, Ikuradaska, Dinakatanga, Blaule, no, Kunu Nekutai, wa, Ikuradaska, Dinakatanga, Blaule, Lubi, Apipare. How we know? Okay, our solution is a rule, no? Raw, Taro, Lanshu E, Lanshu E, Sensation Jacket, Apipare, Lanshu E, my solution. အဲ့တော့ပြန်ပြီးတော့ပြောပြရမယ်ဆိုလို့ရှိရင်เนาะဒီနေ့ချုပ်ပြန်ပြောမယ်ဆိုရင်เนาะခုခုစုခုအာစုခုတော့တင်းတဲ့နှစ်မှာ၃ရာဖြစ်ပါတယ်ပြီးတော့ဆိုလို့အဲ့တော့၃ရာကျတော့ဒုခုเนาะ၃ရာလည်း၃ရာတွေ့ရပါတယ်နံပါတ်၄မှာတော့ခုချီတာဆိုချီတာအာချီတာတွေเนาะ၃ရာဖြစ်ပါတယ်အဲလေဘက်တာဝါခုချီတာတက်စ်เนาะဆက်စေးအဲလေဘက်တာဝါခုခုတက်စ်ကိုမရဘူးလားရတာပေါ့เนาะအဲလေဘက်တာဝါခုချီတာတက်
တို့ချီရနိုင်မိမယ်ကုမ္ပဏီတွေတက္ကသိုလ်တွေကိုတို့ချီရနိုင်မိတယ်ဆိုတာတို့အမျိုးအစားကိုမေးတာဘာတက္ကသိုလ်လဲဘာကုမ္ပဏီလဲလို့မေးတာဖြစ်ပါတယ်နံပါတ်6ကတော့နိုင်ငံထုတ်ဝေတိုင်းပြည်တိုင်းဒုက္ခနော်နယ်ပဲမေးရမယ်ပြန်ဖြေတဲ့အခါအဲ့နိုင်ငံနာမည်လေးထည့်ပြလိုက်ရင်အဆင်ပြေပါပြီဒါသူ့သတ်မှတ်ချက်ပေါ့နော်အဲ့ဒါမဖြစ်မနေ9နဲ့6ကတော့သူ့အတိုင်းပဲသုံးအောင်မှာဖြစ်ပါတယ်နံပါတ်9ကတော့ဈေးနှုန်းလေးလေးပြောတာဖြစ်ပါတယ်နော်ဈေးနှုန်းလေးလေးအဲ့ဆိုဆိုလမ်းရှူး A ကိုရမယ်နော်ဟုတ်ပြီအဲ့ဒါဆိုဆက်စလို့အခန်း3ရဲ့နော်အခန်း3ရဲ့အတော့ဥမာစာကြောင်းနေနဲ့စာကြောင်းတိစောက်ပုံတွေကိုဆက်စလို့ကြည့်ရအောင်နော်ကျောင်းသားတွေကစာမျက်နှာဘလောက်ကိုလှန်ပေးရမလဲဆိုတော့စာမျက်နှာအားလုံးကမင်းနာတော့နီဟွန်ဂေါ်စာအုပ်ရဲ့နှစ်စနစ်နှစ်ဖြစ်ပါတယ်စာမျက်နှာနှစ်စနစ်နှစ်ကိုလှန်ပေးရမှာဖြစ်ပါတယ်နော်ဒီနေရာရောက်ရင်ဆက်စလို့ထုံးစံတိုင်းပဲအတော့ဥမာစာကြောင်းတွေဖတ်တယ်ပြီးတော့စာကြောင်းတိစောက်ပုံတွေဖတ်တယ်ဆက်စီဘာသာမှပြန်ပြတော့နော်ဒီနေရာရောက်ရင်အမြဲတမ်းဘာသာမှပြန်ပြတော့ဖတ်ပဲဖတ်ပြမှာဖြစ်ပါတယ်အဲ့တော့ကျောင်းသားတွေကိုယ်တိုင်ကလည်းကိုယ်တိုင်စူးစမ်းအထောက်ပြီးတော့ဒီနေရာလေးကိုမရရအောင်ဖတ်ရမှာဖြစ်ပါတယ်เนาะအဲ့တော့ဖတ်တတ်အောင်စူးစမ်းရမယ်ပြီးရင်ကိုယ်တိုင်ဘာသာပြန်ကြည့်မယ်เนาะစသီကတော့ဘာသာမှပြန်ပြီးတော့ဆိုတာအရှိမလမ်းရှူး A တွေရောပြီးတော့အနှစ်ချုပ်တွေရောပြန်ပြီးသားဖြစ်တဲ့ကြောင့်ပြီးတော့ခိုးတော့ဘာတွေလည်းချက်ခိုင်းထားပြီးသားဖြစ်တဲ့ကြောင့်ဒီနေရာရောက်တိုင်းရောက်တိုင်းစသီကဘာသာပြန်ပြီးတော့ပါမဟုတ်တော့ပါဘူးเนาะအဲ့ဒါကြောင့်မတိတဲ့စာလုံးတွေခိုးတော့ဘာတွေရှိမှဆိုမှတ်ထားပြီးတော့တေချာဘာသာပြန်ပြီးလိုက်ရှာမယ်เนาะလိုက်ရှာပြီးတော့ကိုယ်တိုင်ဘာသာပြန်ကြည့်မယ်အဲ့ဒါမှပို့ပြီးတော့တက်မြင်မှာဖြစ်ပါတယ်ဟုတ်ပြီနော်โอเคအဲ့ဒါဆိုစလို့ဖတ်ကြည့်အောင်နော်အီချီပန်ခိုခိုဝါရှခုဒိုဒတ်ခိုခိုဝါရှခုဒိုဒတ်နိဘန်အဲလေဘတာဝါအာဆိုခိုဒတ်အဲလေဘတာဝါအာဆိုခိုဒတ်ဟုတ်ပြီနော်အဲ့ဒါဆိုစလို့အောက်ပလေးနည်းနည်းဆက်သွားလိုက်မယ်နော်ရေဘွန်ရေဘွန်ဆိုတော့ဥမာစာကြောင်းနေနော်ဥမာစာကြောင်းနေကြည့်အောင်နော်အီချီပန်ခိုခိုဝါရှင်အိုဆာကာဒက်စကာココは新大阪ですか?はい、そうです。はい、そうです。あ、はい、な。でまねね、あてりでパロねね、な。あら、ぴょぴゃびばめ。あら、あろうのもぴゃんかいばう、な。あろうのもぴょぴゃばう。ルあてはりすんでぴょぴゃびまဖြစ်ပါတယ်。ဒီနေရာကတော့တဲ့ရှင်းအိုဆာကာဒါအိုဆာကာမြို့တလားတဲ့နော်ဒီနေရာကအိုဆာကာမြို့တလားကိုကအိုဆာကာရောက်သွားပြီဆိုအာဒီနေရာအိုဆာကာမြို့တည်လားဟိုက်ဆိုဒက်ဟုတ်ပါတယ်ဟုတ်ကဲ့ဟုတ်ပါတယ်ဆိုဒက်ဆိုရင်ဟုတ်ပါတယ်တကယ်ကြီးနေမေးလို့ရှင်အာတာနိဖေလာဟိုက်ဆိုဒက်ဟုတ်ပါတယ်အဲ့လိုလေးဖြေလို့ရပါတယ်နော်โอเคနိဗန်တူအီလေဝါဒုက္ခဒစကာတူအီလေဝါဒုက္ခဒစကာအာဆုခုဒက်အာဆုခုဒက်စံဘန်ယမရစံဝါဒုက္ခဒစကာယမရစံဝါဒုက္ခဒစကာခိုင်းငီရှိစုဒက်ခိုင်းငီရှိစုဒက်ယွန်ဘန်事務所はどちらですか?事務所はどちらですか?あちらです。あちらです。5番。お国はどちらですか?お国はどちらですか?アメリカです。アメリカです。6番。それはどこのクスですか?イタリアのクスです。それはどこのクスですか?イタリアのクスです。7番。この時計はいくらですか ?1 万8600円です。この時計はいくらですか ?1 万8600円です。じゃあ、な。ဟုတ်ပြီအဲ့လိုလေးပုံစံမျိုးတွေဖတ်တာအောင်ကိုကစူးစမ်းมาဖြစ်ပါတယ်အဲ့တော့ဆက်စီတို့ဒါဒီနေ့ကတော့เนาะအဲ့တော့ပတ်ထူမှာဆက်စီတို့ဘာကြီးလေးလာခဲ့တယ်ဆိုတော့ Lanshu A နဲ့ဥမာစာကြောင်းတွေရယ်ပြီးတော့စာကြောင်းတိစောက်ပုံတွေကိုလေ့လာခဲ့တာဖြစ်ပါတယ်အဲ့ဒီနေ့ကတော့ဒီလောက်ပါပဲဆက်စီတို့ Part 3မှာပြန်တွေ့မှာဟုတ်ပြီเนาะ Part 3မှာပြန်တွေ့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ် Arigato gozaimashita เนาะမတာနဲ့နောက်မှာဆက်တွေ့မယ် Bye bye
있는데 기대 기대 이키마스 이때 이마스 기대 시마스 시마